ကြည်နေပါခွေရွှေရင်ကိုပူစေတဲ့အတွေ့များပြီးကိုခေခိုင်နေသောစတိုးလေးကြည်ပြူစွာကနိုးရဲ့မင်းလေးနာမှာဒါရာနေနေစတဲ့ခါမှာခိုင်နေသောစတိုးနဲ့စံနာရီမရိုက်နေ